need a love. လင်းမယ်မယ်ပုံရိပ်ထင်တယ် F11 Pro Oppo ဟုတ်တယ်ကျွန်တော်ဒီဟိုသမီးကလေးရဲ့ဟိုတခုပဲ drama ပါတယ်နောက်ခုကျွန်တော်ထင်ပါတယ် drama ကလေးတစ်ပတ်ပြန်လည်လာပါပြီအဲကျွန်တော်ရိုက်ထားတဲ့ကားလေးတွေလည်းဟိုရုပ်တင်မှုရှိပါတယ်တကားကတော့ကျွန်တော်တို့ဒီဟိုပေါ့ဟိုနိုင်ငံကြီးနဲ့နွယ်တဲ့ကားလေးတကားရှိပါတယ်နော်အဲ့ဒါတော့နာမည်ကျန်နေရမယ်နောက်တကားကတော့ဒီဖခင်မြေတာနဲ့ပတ်သက်တဲ့ဇာကားလေးတကားပေါ့အဲ့နှစ်ကားကတော့လောလောဆယ်အားလုံးအစင်းစင်းတော့ဖြစ်နေပါပြီကျွန်တော်တို့အရင်ဟိုပြီးခဲ့တဲ့နှစ်လောက်ကဆိုလို့ရှိရင်တော့အဲ့လိုကားတွေကရုံမော်ရောက်ဖို့နည်းနည်းခက်တယ်ဘာလို့ဟာတာကားတွေမင်းမှုနေတဲ့အချိန်ပေါ့နော်အခုအချိန်ကျတော့တပတ်လေထုံးဆောင်မှာပဲတပတ်ပြန်လေကျွန်တော်တို့ငငယ်တော့အရင်တော့ဆိုလို့ဒီလောကဆောင်ဝင်တော့ဆိုလို့ရှိရင်တော့ဟာတာကားတွေကြာမီဆွဲကိုမြောက်ဦးလေးမမဘာညာဟာတာကားတွေပေါ့နော်ဒီမကြားမမြင်ရတော့ဘာညာအဲ့လိုဟာတာကားတွေဒဲမာမာသူကတုံးနေသူကဒီတသက်တာထာဝရအလိုကားမျိုးနော်နောက်တစ်ခုကကိုညီညီအောင်ရဲ့တဲ့ကားနဲ့ဦးညီညီတို့ကဒီ drama ကားလေးကယုံတင်လိုက်တဲ့အချိန်မှာယုံထဲမှာဟိုအတော်ကြီးတောက်သူဟတ်ထိပ်ပြီးတော့ဟိုလဲသွားတယ်တော့ဘုံနဲ့တိုင်းနာမည်ကြီးတယ်အဲ့အချိန်မှာ drama လေးခေါင်းပြန်ထောင်လာတာပေါ့နော်အခုဆိုဟာတာတွေလည်းတဖြည်းဖြည်းနဲ့ you e ဟိုဟာဘယ်လိုပြောမလဲပရိသတ်တွေအာယုညောင်းလာတဲ့အခါမှာဒါ drama လေးတပတ်တန်တန်ပြန်လည်လာတဲ့သဘောပါပဲပရိသတ်ကတော့ဟိုအချိန်အမျိုးမျိုးရှိမှာပေါ့နော်ဟိုတကယ် classic ကားတွေကြိုက်တဲ့ပရိသတ်တွေရှိမယ်နောက်တစ်ခုကယူတူဒရာမာတွေရိုက်တဲ့ကားတွေတူကြိုက်တဲ့ကားတွေရှိမှာပေါ့နော်ဟိုကျွန်တော်တို့ဒီရုံတင်အုပ်စုတော်မှာနှုတ်စုကွဲနေတာပဲသမရယုံအုပ်စုနဲ့ဒီဟိုဘက် JCDB အုပ်စုဆိုတော့ကွဲနေတာပဲဟိုပုံစံချင်းလည်းမတူပါဘူးတင်ရုံတင်တဲ့ပုံစံချင်းလည်းအရွေးတစ်ခုပေါ့ဒရာမာရုပ်ဖို့တဲ့ကျွန်တော်စီစဉ်နေပါတယ်ဒါမဲ့ဟိုနည်းနည်းပြင်ဆင်ရနည်းနည်းခက်လက်ခက်တယ်ကြာလက်ကြာလို့ပါလုပ်နေပါတယ်ဒရာမာကြတော့ကျွန်တော်အခုညှိတော့မှာပဲအဓိကတော့ကျွန်တော်တို့ဒီဟိုခိုင်သိင်းကြီးရိုက်ရှင်တဲ့ပုံစံလေးတစ်မျိုးရှိတယ်အဲ့ဇာကားအတွက်လည်းကျွန်တော်တို့ဟိုဇာညွန့်လေးတစ်ချက်ညှိနေတယ်နောက်ကျွန်တော်ရိုက်ရှင်တဲ့ပုံစံမျိုးလေးလည်းဆိုင်လေတွန်းသားဆော့ချဲဝတ္ထုလေးတုပ်လည်းရှိတယ်အဲ့ဒါလည်းကျွန်တော်ညှိနေနောက်မခိုင်ကြီးပေါ့ထရင်တော်ကိုရိုက်ရှင်တဲ့ကားတကားလည်းရှိတယ်သူကထူးပိုင်စုံနဲ့သူရိုက်မှာ